Tengatulah lusuh se. Nanti malu, senyap dah ada mahupun. Tulah senyisha. Uzin, jadi acam jawab ni. Apa lu cuala la lah dia? Ha, ye di sini kita sih lu bawa, sama aja le. Kamu aje, dah uzin ni terus tahu mau tahu ber, uzin ubi ni aje. Tengah dia. Ini rumah. Hindu, cebu, ini dia lah lah dia. Alah, hanya kalau bawa mak dia, nak bawa dia. Mia, elu ber, udah tahu dulu sih. Ya, biar, baru sama om dia. Susah bawa uzinnya, ini bawa kita susah, panjang balik. Jauh jauh ni orang kemari, orang kemari pula dia, mui, mayau lah tu. Uzin tu orang tua yang ni ane, uzin kau ni jual lah. Amiu, amiu begini lu lu, tinggal dah. Uzin amiu lu ni lah mu. Siapa lah uzin ye? Amiu mah, lu lu bisu dah le. Mencuba dia, saya kahli siapa dia. Mui pun nak jadi lah. Ami jadi, ami apa? Ucapan tu, ni apa macam mana lah? Ini saja, ami tu beli apa ni? Malu tak jual lagi. ไปแล้วเนี่ยเงาลิบไปซ่าแล้วซ่าวะเนี่ยตีดูดูสิเลยตอนนี้กูรู้เบลูยูจีอะจำไม่ได้เมื่อก่อนเป็นอ่ะอุ้ยเนี่ยเมียที่ดูไปแต่ตัวปู่มันเนี่ยฮะอะไรอุ้ยอ่ะเอ้ยเอ้ยเราเงาจำไม่ได้กาสิยา Cuma macam ni mah. Cuma tu ini mana le? Oh, dah ujian le jalan lo. Ni alun song kasih sanksi lo ba. Jin juli le mesti ni. Di luar tak terlalu le yang berpihak le. Kuyo, anda pun. Oh, ujian sih ya. Luar kaya sabar le. Satu bulan. Tak dah. Tak dah alun song tu tu ya pihak ni. 通知了阿娜的那边，可是我就没弄来呢。
ဦးဇင်းတို့ကမပြောမစိုးပြုံးစားရေးကြွလာတော့တပည့်တော်မှာရှိတာလေးနဲ့တတ်လိုက်ရတယ်အလုံးစုံပါဗျာအဲ့ဒါဦးဇင်းပါလာတာပြည့်ရတာနဲ့ဓမ္မကြီးရဲ့နမဖေဟာနတ်တကြိမ်တပည့်တော်မှာဆောက်ကြရင် ดูเหมือนไม่ชุบแต่เสียบ่าวเปียตะนี้เรามากระดิบไปบ่าเดดีตะคาก็คล่อไปบ่าเปีย ကြည့်ရအောင်မယ်ဟင်လူအပြစ်ကောင်းယူဆွဲချိုးဂျုံဂျုံကြဖြစ်နေပြီတော့ဘယ်မှာမဟုတ်မင်းအလှကြဘူးပြင်နေရကြပါဘယ်မှာမှမအလှကြဘူးမလိုပါဘူးကွာဝင့်ဝင်နေသားမှလည်းပြောချင်တဲ့စကားကိုတက်လက်ပြောသားမှာဒီမှာပြောရမယ်တို့ပြောရမယ်ဟာလို့ဟာလို့တို့ဟာမရဲ့ပါခုံရောက်နေတဲ့တက်တော့အဲ့ဒီဘုံကြီးကိုကျုပ်ကသွားပြီးတော့ဖူးမြော်ကြတော့ရမှာလားလို့အောင်မယ် ยังงัดจ้องโหเยรุเนี่ยจ่าดันจ่าหมดยอดนี่ล่ะจ่าหมดยอดนี่ล่ะเด้ใช่มั้ยหัวมาอกูโหใช่มั้งตะสันนี่ชี้บ่าวเป้บ่าวโหตอล่ะจี้จ้องจี้มานะบยาจี้เอาตั้วลงไปเป้แม่หมูล่ะเป้แม่หมูล่ะเป้มาพูกว่าเบิ่งก็เป้พูโหลเลยอตันนี่อกูต้นน่ะมาโหไปหว่าสิหมูอือีพุ่งนี้เปลี่ยนมาจั่วเลยเอ้อดิเบ้ยัวโหตอตั้วพี่แล้วเนยะแม้ไอ้ห่าแม้เดี๋ยวเวลาดามาหมดเว้ยตุ๊กก็ปากิสะตะยัวตะจี้ช่องเนี่ยมาเ
မာကြီးဟိုးဒီမှာအဲ့လိုဆိုလို့ရှိရင်ဒီမှာဘရဝါလုံးစောင့်နေကဲမင်းလောက်ကြကိုအာဒီခါခါအောင်မလေးဟာဟာဒီနင်းကိုမလေးကွာမြင်မဲဒီခါအောင်မလေးဟာဒီမထွက်တယ်ကွာဟိုးဒီမှာဆန်းဒီကနောက်လည်းအုံးလာတော့အုံးကြီးညုံလာတင်းတင်းတော့ဘယ်ဘာဦးဇင်းမလာဦးဇင်းဦးကံတော့ကျော်ရဲ့နှုတ်ဆက်ဖို့ဆိုပြီးတော့ထွက်သွားတယ်။ဦးဇင်းအောင်တော့ဒီကမာကြီးနဲ့စကားပြောနေတာလေ၊ဇန်ခဲ့တာ။ဒီမှာပြန်ဒီကမာကြီးနဲ့တားရန်ကတပားအတွက်ဝန်ထုတ်ဖို့ဆိုတာလား။ဝန်ထုတ်ဖို့မဖြစ်ပါဘူးခင်ဗျာ။ဒါလူနေချာကန်နေရာရိုးနေပါလေ။
ညတညတော့တကမာကြီးမအိပ်ပဲဝင်လာလိုက်ထွက်သွားလိုက်မိဘတော်မှာတကုတ်ကုတ်လုတ်ကင်နေရတယ်ဘူးစီတင့်နေနေရတယ်ဦးစင်းတို့အအောင်ဆုံးတက်ဖို့တလောဒုက္ခများတယ်တောင်းတကမာကြီးရဲ့တာရဟန်သိတာမဟုတ်ဘူးတကမာကြီးရဲ့တကမာကြီးကိုကုန်ပြီးခင်စင်းလို့ဦးစင်းမကြည့်ရဘူးတနာတယ်ဘာကြောင့်တလောဒုက္ခဆင်းရဲခံပြီးလုတ်ကင်ထောက်ပံ့ပေးနေရတယ်သူလူကြီးတွေ့လို့ရဟန်းတပောင်းအောင်ဖြစ်နေပြီပဲဟာကလေးတယောက်မှမဟုတ်ပဲအစားစားအရာဒူးဆိုင်တယ်မလိုပါဘူးညာပါဗျာတာရဟန်းစိတ်လေးချမ်းချမ်းသာသာနဲ့ပါဒနာကိုထမ်းဆောင်နိုင်ရလို့ပါတာတော့တော့ဘုဒ္ဓဘာသာကြီးကပုံမဆွမ်းဈာမကြီးကလည်းမကောင်းတောင်းပေါ်ထားတဲ့ညစ်တာအတိုင်းဆုံးအလုံးဖြစ်နေတော့ရှင်းရှင်းပါတကမာကြီးအခက်တွေ့နေအခုတာရဟန်းပြန်လာပြီးတုံးစီရဝတ္ထုတွေတောင်းတော့ကျွေးစီရပေးစီရမပြည့်စုံတော့တကမာကြီးစိတ်ဆင်းရဲနေရပြီမဟုတ်ဘူးလားဦးစင်းပြောတာမှန်ပါတယ်ခင်ဗျာဒီလိုတော့မှာတာအတွက်ဆိုရင်အသက်ပေးတော့မှာစိုးရိမ်စင်ရှိပါဘူးခင်ဗျာဦးစင်းသိတယ်လေအာယုံကက်ဆရာစံနေရှိလို့ညာကြီးမင်းကြီးဈေးလာတဲ့စပားကိုထောင်းအဲ့တော့ဆုံးချက်တကမာကြီးရဲ့စေတနာတောင်းမသိတဲ့တာရန်ကဆုံးချမ်းရပါမလားဆိုပြီးမစီမနှက်ဖြစ်တာဒီစပားကြီးရလာတာတော့ခူးလို့လည်းခဲခူးလို့ရတာနောက်မှခူးယူခင်းနေတဲ့အကြောင်းဝါချတောင်းမှာမျိုးအကလာဝေဘာကင်မတကမာကြီးရဲ့အဲ့ဒီနာတာတော့မကြောက်တော့ပါဘူး။ဒီလိုမကြောက်ပါဘူးခင်ဗျာ။ဝေကင်းသခိုးတမယာတစီပြေဒီလိုမှာဘာမှမကြောက်ပါဘူး။တာယဟံစိတ္တတပြားတော်မို့ကြောက်ပါလေခင်ဗျာ။ဒီအကြောင်းစုံမျိုးလေတာယဟံပြီမှာဒီရန်ကြောက်ပါชิพี่ต้องจนเจอบ้านเนาะเสียชัวร์ป่ะผมจะกรีดไปบ่าพี่ก็มาตาเด็กโวยท้าอยู่แล้วป่าวมาพี่ฮะငါလည်းလာရုံလာကြလာတာမဟုတ်ဘူး။ဘယ်ညနေမှာစိုးလို့ပါ။မရှိဘူး။ရွာထဲမှာလှည့်ပြီးတော့ကျွေးသွားတောင်းနေတယ်။ဟုတ်။ဒါဥစဉ်ကြီးရောက်နေလို့။အဲ့ဒါငွေလူထက်ချင်ဦးလေး။အော်လှူရမှာပေါ့။ကျုံလုံးဆိုင်တော့လှူရမှာပေါ့။ဟုတ်ပါ။ဟိုကခါလေး။အေး၊ငွေကိုပြေးစရာလိုအားကမျိုးဘယ်လောက်ရှိလဲဆိုတော့အကုန်လုံးတွက်ကြည့်လိုက်လို့ရှိရင်ကဲလား။ဘယ်လောက်ရှိရှိ။ဒီမှာငါနွားရောင်းပြီးတော့ညထားတဲ့ပတ်စံသတော်ရှိတယ်အဲ့ဒါကြီးကကျေးဇူးပါတယ်ကျေးဇူးတင်မနေနဲ့ခုမင်းမပြန်လာလို့ရှိလို့ရှိရင်မင်းစီကပြန်ပြီးတော့ဆွဲသွားလိမ့်မယ်ကြောက်နေနေပြန်ဟေးဟေးခင်ဗျားသွားတယ်ဒီမှာမေတော်ကြီးကလည်းဘယ်ဦးများချင်ချင်နေလည်းမကြည့်ပါဘူးကိုယ်ရဲ့ပြီးခတ်တော့ဆိုတော့ရဲ့လေတော့ရတော့တရားများနေရစာကိုယ်တော်ကပြောနေတယ်လေတော့ကိုယ်တော်ကမင်းကြားနေရပဲသူဦးစင်းဦးစင်းကအစီအစဉ်တော့ဖြစ်နေမှာကိုပြီးတော့မှဦးကျော်စီမှာစက်နေရလို့အခါသွားထုတ်တာပါခင်ဗျာဒါဆိုလေတော့ဦးစင်းတို့သွားပါပါခင်ဗျာဦးစင်းနောက်တစ်ခါပြီးတော့မှဆော့ဖိတ်ရကြောက်ကြပါဘူးခင်ဗျာအဲ့ခါကြရင်အရှံပင်ပြည့်စုံတဲ့ဆုံးကပ်ပါမယ်ခင်ဗျာဦးစေဥပညာကိုလည်း
ခုကလေးကတခါတည်းကြွားခဲ့ဖို့ပြီတော့မှဖိပါတယ်ခင်ဗျာသာလို့ပါဒကမကြီးရဲ့ဦးစင်ကစောင်းမကောင်းနဲ့ကြွားပါတယ်သာရဟန်းကရေးကြည့်ပါတော့ဒီကိစ္စလည်းဒီလိုကဦးစင်အားနာလို့ပါဘယ်လိုပါဦးကိုရဲ့ဒကမကြီးပြတ်တော့ဆန်ဆန်းနေတယ်အားနဲ့ပြည့်တယ်ဒကမကြီးဦးစင်နဲ့ကြွားပါတော့ဘာလို့လဲဒကမကြီးတကယ်လို့သာသာဦးစင်ရဲ့ဦးစင်ဦးပညာသာသနာ့ဝန်ကျင်ပြောတယ်တန်းကောင်းရှင်ကရှိခဲ့တယ်ဘလောင်းကောင်းလိုက်တယ်ငါလည်းတန်းကောင်းအမိမိခင်ညတ်တယ်ကျေးဇူးရှားလည်းကောင်းတယ်နော်啥都得那不对。嗯。对。那要不算差一点吧。你摘的老子啊摘的老子你也信任了。那他们三人呢你也要不到的你也没完了那差一看哪里看哪看哪你们高兴一下啦都卡都卡都卡不怕的啊对呀啊卖的有别包在这里啦没偷在那边的地方没收的多少钱小狗嘿小狗我叫你来哇你们啥叫你爸的我真要忘记他不用叫你年糕嘛啦都不如要哎呀啊不给啊不给啊不给提供了不算多少票了都利用你不如给你的病高门了对呀你当你做他也能卖的对吧别对对妈我要你去就给你碰杯哦我们这儿老吴吴院碰杯了呀吴院把一天大比把一夜用不了我弟弟的毒这样的可是我变成了这样的人是吧现在呢嗯、啊吴定下来不如没地的路不如比你被外面太严重了对了这样好在等人嘛现在还没得没提这样吧吴定怕不了没得我怕不得路路他怕不得路路不如啊呗啊没提吧现在还没得没提啊ကတ်တကောက်နိုင်မှာပတင်းတော်မီတရားအထုတ်နေမနီမွေးရွာတရားကိုအမြဲတမ်းဆုံးခံကြွလိမ့်ရှိတယ်အဲ့ဒီမှာအင်မတန်ဆင်းရဲတဲ့သားမီးနှစ်ယောက်ရှိတယ်ဒီကင်ဖြစ်တဲ့လူကရှင်မဟာမိတ်တမထေကိုမြင်ပြီးကတည်းကသူ့သားအရင်တယောက်လိုပဲစစ်ခင်တယ်ခလေးမလေးကလည်းသူ့ကိုရင်တယောက်လိုပဲစိတ်ထဲမှာအောင်းမိတယ်ဒီကင်ကြီးကရှင်မဟာမိတ်တမထေကိုမြင်ပြီးသမီးဖြစ်တဲ့သူပြောတယ်အမေမသမီးပဲရှိရင်သားမရှိဘူးဒီလိုသားမျိုးသာဝေးဖွားရတဲ့ပုံကုံမျိုးဖြစ်ရင်ဘလောက်မြင့်မြတ်လိုက်မလဲတဲ့သမီးအဖို့လည်းမြင့်မြတ်တဲ့အကိုတယောက်ရှားတာပေါ့တဲ့ဒီနေ့တော့စင်မာမိတ်တမထေဆုံးခံကြွလာဒီသားမိအင်သားရောက်တော့
သူတို့ပြောဆိုနေတာကြားနဲ့ရက်တန်ပြီးနားဆွင့်ပြီးဟာသမီးအမေလောက်သွားတော့မလို့ကွအမေလေအိမ်မှာရှိတဲ့ဆန်ဟောင်းလေးကိုထုတ်ပြီးတော့ယူထားခဲ့တယ်ဆန်ဟောင်းထဲမှာအဲ့နားမှာပဲလို့နဲ့ထွက်ပတ်တင်လဲလေအပြင်ထားခဲ့တယ်သမီးကိုရဟလာလို့ရှိရင်သမီးချက်ပြုတ်ပြီးလောင်းလိုက်နော်ဆန်နာလေးတော့သမီးစားလိုက်ပေါ့ကွယ်အမေကတော့ကစားမှာလေအေးအမေကတော့အိမ်မှာရှိတဲ့သမီးညာလေးကိုပဲဆံပုံးရည်နဲ့စားပြီးပြီကွယ်နဲ့လည်းသာအောင်နိမေလည်းစားကြတော့အိမ်မှာရှိတဲ့သကွဲလေးကိုဆံပုံးရည်နဲ့ကျိုးပြီးရကလေးခတ်ဒုသားမီနှစ်ယောက်တော်ပြီပေါ့ကွယ်မဟာမိတ်တာမင်းကြားတယ်ဟုတ်လားသူခင်ဗျာများခင်းချင်းချင်းတို့ကိုဆံပုံးရည်နဲ့ခင်းချင်းနဲ့တည်းရုံရေလုံးပြုတ်စားနေရတယ်မင်းတို့ကြတော့ဆံကောင်းကောင်းကလေးကိုမူထောက်တဲ့ခြင်းနဲ့အကောင်းဆုံးကောင်းသူကိုတရားစိတ်ကြီးရုပ်ခိတ်ပြီးစိတ်စောစောနေကြရှာမဟာမိတ်တာမင်းကျက်ကျက်စဉ်းစားတဲ့ဒီဆွမ်းမျိုးကိုစားလိုက်လို့အကျင့်မဲ့ရှိမှတော်ပေလိမ့်မယ်မင်းစဉ်းစားမင်းစဉ်းစားသူတို့သားမိပြောတဲ့အတန်ကြတော့ဆင်မာမိတ်တာမချေအများကြီးတောင်းတာရှာပါဆုံးခံဆက်မကြောတော့ပဲနဲ့ကတ္တကနိုင်ကိုပြန်ဝင်ပြီးတော့ငါသည်သဟန္တာစုကြီးကိုမရသေးဘူးဤတန်ယူမှမထွက်တော့လို့တနေ့ထန်ဆက်လိုက်မစောတော့လုံးလားဝိပဿနာတရားကိုသွားလိုက်တယ်မုံမလွဲခင်မှာလေဟန္တာဖြစ်ပြီးကြောက်တော့ဒီတော့မှဂူအောင်ထွက်ပြီးတော့သူ့ရဲ့ကျေးဇူးရှင်မိခင်ရင်းတစ်ခွက်ဖြစ်တဲ့သူဆင်းရဲမကြီးနဲ့သမီးလေးစီကိုသူတို့တောင်းထူရှင်နဲ့ဆုံးကိုခံယူဖို့အတွက်တန်ခါမှမကြော်လို့လာပကြောက်ပါကြောက်ပါရင်ဒီဥပဒေကိုကြည့်ရတယ်အရာအောင်ရှင်းလို့ကောင်းတာလေစီမင်းကြီးကသူ့ပြင်ရဲ့နေရဲ့ဘာပါတယ်ဟာဒီဟောက်ကိစ္စဒီတော့မှာဘူးဒါကြီးရဟန္တာကိုတတိတော်မှာဒီမယားကမေးပြီးညီမပူဆိုကြတော့လိုက်ပါတယ်ခင်ဗျာခဲမိခင်ရဲ့မဟုတ်ပဲဆုံးကမိခင်ရဲ့မြစ်တော်ကိုခံလဲရတဲ့အားရှင်မဟာမိတ်တမထေရသွားတဲ့တန်ဝေကနဲ့စင့်ကြံပေါ်မှာအင်မတန်ကိုအတူတူကိုကောင်းတယ်မကျန်ရင်တရားလေးရှိတာအမိုးတည်သွားလိမ့်မယ်။ငါယောက်ျားလည်းတမီးညာသွားရင်ပုံဝုံးမလာတော့ဘူး။အမလေးကိုရချောမင်းကကြွလာပါ။ကြွလာပါ။ကြွလာလိုက်တော့။ရခဲ့လား။ကြာပြီလား။အချိန်ဒီပြေးသေးသေးတော့လား။ကပေးစမ်းမှာ။ကျုပ်ကိုပေးစမ်းမှာ။ကျုပ်ကိုပေးစမ်းမှာ။မလို့တုံချင်ခုမောပန်းအရာကောင်းလားချက်ချင်းတက်တာသွားလိမ့်မယ်ကိုစိုးရလက်ဖြတ်ကအဲ့ဒါဘာမှမဟုတ်ဘူးသားဆိုကို့မှာမတက်တာဖြစ်နေတာကိုနန်းနာနေနေဒီမိဖို့အသက်ကရလာတာကိုမင်းကအလုံးလုံးနေတော့ခန္ဓာเบิกคันได้ว่ามั้ยตาจั่นล่ะเหรอวะ
ုံးစားရင်ရောက်လာတာဆိုတော့ဘာမှမနေရမကနိုင်ပါဘူးမင်းရဲ့အာရုံစုံစံချလေးနဲ့ဖြစ်တယ်ကနိုင်လားတစ်စင်းမကိုစင်ကောင်အားကြောင့်နောက်တစ်ခါကြွလာလို့ရှိရင်ဆုံးရခင်ရကြည့်ပြီးစစုံကပါမယ်ပေါ်လာလို့ရှောက်ထားလိုက်တယ်အခုအလုံးလုံးလို့ရတာလေးစုလာတာဆုံးတော့ခင်တော့ကတ်လိုက်ပါပြီအခုကသာဥစည်းစီသွားပြီးတော့ပြန်ပြန်လာတော့အရင်ကကြွလာတဲ့ဥစည်းလေးကိုပါပအောင်ပြေခင်ပါလို့အခုလာမယ်ဥပုံနေရာဒီမရဲ့ဝင်နေတယ်ဆုချင်ကျွန်တော်ကိုတော့ဖိတ်ဘူးရေကြီးတာအချင်းရေထင်ကောင်းမှဖြစ်ပါဘူးဥစည်းလေးကြွလာအမေနဲ့တမကောင်းရှင်းတာတွေ့ပါတယ်စိတ်ကောင်းမှာမဟုတ်ဘူးဟောတာဟုတ်တာနှလုံးတုန်တာလေးဖြစ်နေကြပါတော်တော်ကြာကောင်းသွားမှာပါဒီဒါဆိုလေအိယာထဲမှာအေးနေလိုက်ရောဟိုချမ်းဒီချမ်းကိုဘာမှတွေးရမနေနဲ့ကိုတို့လည်းဒီညဒီညပဲအိလိုက်တော့မယ်ဟုတ်လားတတိယရဲ့အကြောင်းတွေပါလားဟုတ်တယ်ဦးစင်းကြီးကခွင့်မတောင်းအောင်လို့စောင်းထုံးမဲ့ဓမ္မဒါနကအမှုရှင်စီတော့မပြုတ်ရဘူးဒါနဲ့ထားပါဟိုတတိယတော်နဲ့မေတော်ကြီးအကြောင်းဦးစင်းကဘယ်လိုလုပ်ကြည့်ရလဲဘုရားကျောင်းတော်ကဦးစင်းကျော်ရဲ့နဲ့ပြီးစောင့်နေတယ်တတိယတော်ကိုတော့မေတော်ကြီးနဲ့စကားပြောပြီးနေကြည့်တယ်မေတော်ကြီးကအားလုံးဟုတ်မှန်းနဲ့အတန်ပြန်ပြောပြတယ်အဲ့ဒါကြီးတောပြီးခဲ့တာတတိယစိတ်ထဲမှာကိုယ်မေတော်အရင်တယောက်လိုပဲခံစားရတယ်။နောင်တရီတန်ဝေကရီလည်းအားကြီးရတယ်။ကိုတော်ရီအမေကတ်တဲ့စွန်းတနာဘလောက်ပင်ငင်းနဲ့အဲ့ဒီစွန်းထဲမှာမိခင်မြစ်တာအပြည့်ပါနေတာအင်မတန်မုံမြတ်တတ်စင်ပါလေ။ဖျားရှင်ကိုတော်တိုင်တော်မှာအင်မတန်ခက်ခဲနေနေတဲ့ပဋ္ဌာန်းဒေသနာတော်ကြီးနဲ့မိခင်ကျေးဇူးကိုဆက်ခဲ့လို့ပြရမယ်မိခင်တို့ရည်လိုပဲအမတန်မုံမြတ်တတ်တဲ့ဆုံးတဲ့နဲ့ကျေးဇူးကိုတပည့်တော်ကိုတော်တို့တာမန်ပုထုဇဉ်ဇဟန်းနေဖို့ဘယ်လိုလုပ်ပြီးကျင်အောင်ဆက်နိုင်မှာလဲကိုတော်ရည်မေတော်ကြီးကသူစဲစဲရင်းနဲ့အလုံးလုံးပြီးတာဇဟန်းကိုပန်ပိုးရတာကိုတောင်းပြန်မပြောပါနဲ့လို့တပည့်တော်ကတိတောင်းထားတယ်တပည့်တော်လည်းစိတ်ချပါပြန်မပြောပါဘူးလို့ခေပြီးလိုက်တယ်ကဲလို့များပြတ်လို့မြင်မူသားကလေးဖြစ်မှာဦးစင်းကလည်းမေတော်ကြီးကချမ်းချမ်းသာသာနဲ့တာသနာဝန်ထမ်းဆောင်နိုင်ဖို့ပဲရှင်းမှန်းထားတယ်သူ့ကိုယ်သူတော့ခင်မဆိုင်တော့ဒီရောအစစဦးစင်းပြည့်ရှိစင်နေနိုင်တော်လို့ဥပေတမြေသုံးမှပဲဆိုပြီးဒီဆောင်ထုတ်ဖို့ကြံရအောင်တဲ့ဦးစင်းခွင့်ပြုဆိုရင်တော့တတိယဆောင်မထုတ်တော့ပါဘူးသိမ်းထားလိုက်တော့ဘာများရေးကြည့်လို့လဲတခါကြီးရေးမကြည့်ပါဘူးဗျာသူစိတ်နေတော်ကြီးကဆုံးကဖိတ်ခိုင်းတော့ပါဗျာ
ဦးစင်းကြွားလာရင်ဟိုတစ်ခေါက်ကပါလာဦးစင်းလေးပဲပြင်းနေပါတယ်အဲ့ဒီဦးနေရလေသူ့မွေးနေတက်ပါတယ်ခင်ဗျာကောင်းပြီလေမယ်ရောကြီးပြောလာနေလေစွန်းစားမြကြွားခဲ့မယ်ဦးစင်းကကြွမလာသေးဘူးလားအဲ့ကျိုးရှိနေပြီဘောလာတော့တော့မယ်ဟင်းလုံးချနေဦးနော်အေးကုန်လေးပဲကိုကိုဦးစင်းတို့ဒီကဘာနဲ့ချက်ပြီးပြလိုက်ပါちょっとかな。こちらを切るなこれ。仕事も出ないのですね。出にしない。出ないじゃない。だって、うずらばらだね。へえ。へんのいるやんね。だるだる。မပြည့်စုံတဲ့စောကြောင်ကတ်လိုက်ရတာစိတ်မကောင်းပါဘူးခင်ဗျာဒီတစ်ခါတော့ပြည့်တော်မှာအလိုပြည့်စုံအောင်စီစဉ်ထားပါတယ်ခုပြည့်တော်မှာခင်ဗျာစိတ်မကောင်းဖြစ်ပါလေခင်ဗျာစံတန်းစောလဲစောစံမှုစောလဲစောပါပဒါချင်းတူမှာတော့စောင်းနေတဲ့တူပါရှာတဲ့ကုလိုကလည်းတူတူပါပဲတကယ်ပါလေမှန်တယ်ပါလေခင်ဗျာတာဦးစင်းရလက်ကလည်းနေစကားကလည်းနေဘာများလို့နေသေးလို့လဲခင်ဗျာလိုလားအလုံးပြေဆုံးပကျူလိုက်အောင်တကပိုင်းလိုက်စို့နာမပြေဤတို့ပြုရဤတို့ပြုရသောဒါနာကိုသောဒါနာမိဘဘိုးဘွားမိဘဘိုးဘွားဆရာသမားနဲ့ဆရာသမားတွေအပါထက်ချက်အပ္ပတ္တိကိုဆောင်နှပ်ပါကိုဆောင်နှပ်တတဝါတို့တတဝါတို့စကြပါစေရာကျပါစေအ
จ้าวีดีอย่าวีดีอีนีตัตติอีนีตัตติตีเสดอตีเสดอแต่เธอมาอย่าวีอันนี้ကျောင်းဆိုကျောင်းသားကြီးကြွားလာတော့ပြီးတော့မှရှိတဲ့လေးနဲ့တက်လိုက်ရတယ်အာရုံဆုံးပါခင်ဗျာဦးဒေးဦးဒေးကအစီအပြေတော့ဖြစ်နေမှာကိုပြီးတော့မှသူ့ကျေစီမှာဆက်နေရလို့အခါသွားထုတ်တော့ပါခင်ဗျာပြတပီးရောတံဝေကရအောင်ဆုံးမတွင်တင်ပေးတယ်အာစီယာဆရာဖြစ်တဲ့အတွက်ရှိခိုးပူဇော်ပါတယ်ခင်ဗျာဦးဇေဥက္ကံကပါဆက်လုပ်မယ်တပီးရောရှင်မဟာမိတ်တမထေလမ်းတိုင်းလိုက်ပါတော့မယ်ခင်ဗျာ